မမို့အားလုံးရဲ့အောင်မြင်မှုဒီကိဘောတော်ရဲ့အမှတ်တရလက်ဆောင်လမ်းညွန်ဆောင်ထဲမှာအင်ဒိုနီးရှားနိုင်ငံရဲ့အလံကိုဇောက်ထိုးကြီးပုံနေခဲ့ပြီလို့မလေးရှားနိုင်ငံကတောင်းပန်လိုက်ပါတယ်။အနည်းနဲ့အပြောင်းအင်ဒိုနီးရှားနိုင်ငံရဲ့အလံကိုဇောက်ထိုးဖော်ပြလိုက်တာဟာပိုလန်နိုင်ငံရဲ့အလံနဲ့သွားတူနေပြီး Twitter အကောင့်ကနေမလေးရှားအရှိတ်ရှိပါဆိုတဲ့ post တွေအင်ဒိုနီးရှားနိုင်ငံသားတွေကဒေါသတကြီးတုံ့ပြန်ခဲ့ပါတယ်။တကယ်ကိုမှားကြီးပါဗျာကျွန်တော်ဝင်ကြီးအီမန်ကိုတောင်းပန်စာပို့လိုက်ပါတယ်ဒီမှာအတွက်အင်ဒိုနီးရှားပြည်သူတွေကိုလည်းကျွန်တော်တောင်းပန်ပါတယ်တမတချိုကိုဝီဒိုတို့ကလည်းအိန္ဒိယနိုင်ငံတစ်ခုရဲ့အမျိုးသားအလံကိုဇောက်ထိုးပြောင်းပုံလိုက်တာဟာအမျိုးသားဂွန်သိခါကိုပါထိခိုက်စေတယ်လို့ပြောဆိုခဲ့ပါတယ်မလေးရှားနိုင်ငံနဲ့အင်ဒိုနီးရှားနိုင်ငံဟာဘာသာစကားနဲ့ကိုးကွယ်တဲ့ဘာသာတူညီကြသလိုတစ်ဖက်နဲ့တစ်ဖက်အစားအစာနဲ့ယဉ်ကျေးမှုခိုးယူတယ်လို့ဆွဆွဲလေးရှိပါတယ်မလေးရှားဝင်ကြီးကယ်လီရဲ့တောင်းပန်မှုကိုကျွန်တော်တို့ရရှိပါတယ်သမရာကြီးဂျိုကိုဝီစီကျွန်တော်ချက်ချင်းပဲအစီရင်ခံပြီးနောက်ပါဆက်လုပ်မလဲဆိုတာလုပ်ပါမယ်ဒီလိုအမှားမျိုးထပ်မဖြစ်ဖို့လိုပါရဲ့နိုင်ငံတစ်ခုရဲ့အလံဟာနိုင်ငံတစ်နိုင်ငံချင်းစီအတွက်အရေးကြီးတာမို့လေးစားသင့်ပါတယ်နိုင်ငံအားကစားဝန်ကြီးတွေကြားလူချင်းတွေ့ပြီးတောင်းပန်ခဲ့လို့သတင်းသာရှင်းလင်းပွဲလုပ်ပြီးလက်ဆွဲနှုတ်ဆက်ခဲ့ကြပါတယ်အလံကိုဇောက်ထိုးပုံနှိပ်ခဲ့တဲ့စာအုပ်ကိုပြန်လည်ပြင်ဆင်ပြီးပုံနှိပ်မယ်လို့လည်းဆိုပါတယ်